cái gì chồng nhà là việc cái gì chồng ရှိခဲ့ရင်လည်းတပိတ်ကျင်းပြီးရေတောက်ရမယ်အတိုင်းပဲဦးဇင်းတို့ကတော့နေရမရှိတော့အဲ့လိုပဲလုပ်ရမှာပဲဒီနေရမှာပဲ